Mingla Waknya, Mr. Goody video finally Magaro Lidgama Bawine, Cho say by in a better video, Budra Pimia with Pigeon up Chipare, Tagaro, Tassi in the Loma Atom Butare, Lidigalo, Core, Throttle Body Pipare, Throttle Body Masu no Chicken Apingaro, Throttle Position Sansa Bamevona, Imasu in the Lidigaga, June, Libanine Akama, Talia de Lobonza Muleme, Lobonza Mule, Duatima. The machine needed a Kaligo, Quimby, or not Quimby, Kama, the Becca, Lizica, Lare, Liga, the Mataka, Quimby, Pide, Ratiniani, Vidoma, engineer, the element for the same engineer Milan and Ego, when not up Chapare, Taga Ligama, Yubozamu, or the Tessenara Pide, Drabana, the Mal Lady, Lelushin, the Liga, Pune. Pamana, Palabamana Pune, Eddie Pune Pamana, go, Tibo Draka, Sanza Lua Pare, Eddie Sanzagaro Timana, Eddie Sanzagaro, that Trotte position Sanza Pare, Trotte position Sanzamara, that Tongone Sanzavana, Tongone Sanza, she did Trotte position Sanzaga, Tongone she did, two Sanzarima, so in Lingone Sanza, she did one. The Lingone Sanza, so in all Papalales or IDLO Core, Idea Swiss Parara Pipare, Idea Swikajaro. Uma Bono, Liban Nina Chima, so I just Alumologu, Liban like a chima, the loot need harm you, one doesn't lead a penny there, and you penny there, need harm you must swing, any idea sweet car, easy you one, lead a penny bare, so there, idea so there, and need harm you go, Zinchala people up Chipare, or Daro Tongo Pide, drop you shin, and one or two ma, Tongo Sanda Pide, Dua, the total position, the lead guy position Sandama Suye. The Pingajaro, the two power supplying period pin palm, one of the power supplying the pin palm, Daro to your pay out Yapono, the Pebinga power supplying is or Kunakuara Quachame, Tonguma, Predi Sautare Bonsama, Chicken up in Joame so you know. The five wood pin, power supplying the pin Yame, be into ma crown win shime, the power beam, crown jam, one of Pido ma, 2 year sickness pin, the Todega, Blobomanane Buenile, Arago, easy you go, Trinchella people, signature Azaro, easy you go, Piambida Pipare, have met Tome longa. The why a yabona, Piamido Gimes or any Tome longa, easy you will win out Pipare, easy you are Nibido be, preferably the hoop there, 5 will be me, being easy you go away, Sanzaye, ground being up, Telegopian when not up Pipare, Pidoma, the Sanzaga Lare, Chelabona, signature being ale, easy you will Midoma. The Gaga, Blobomanane, Buenile, so I go, Trinchella people up Pipare, Tagaro Trotte position Sanzavona, two Comagon or Omidane, Dinda, Cecilu Yama Pipare, Omidama, so you know, the Lidiga Mabona, Tuma, John Signe, Nine, Signes Atuye, the Penny, Thingy Dani Nebono, Yome, so you know, Signe Pinga, the Bona, the BDA, so we don't be a man, Pilushi, 5 VC, one of that Rama, so not 2 year Thingy Daria, Ilupiare, VC, now the Crown Ajaro. E2 bono alibonzaမျိုးနဲ့သူ့ရဲ့ပင်အောက်တည်တယ်ဆိုလို့ရှိရင်တိုင်းတာစစ်စီလို့ရမှာဖြစ်ပါတယ်တိုင်းတာစစ်စီပြီးတော့ဒီတကားကိုဥမာပေါ့နော် VDA နဲ့ဒီ signal pin နဲ့ ground pin ကိုမီတာနဲ့တိုင်းပြီးတော့ခုခံအားတိုင်းတာပြီးတော့လေကားကိုလှည့်လိုက်တဲ့အခါမှာဆိုရင်သူ့ရဲ့ခုခံအားကလိုက်ပြီးတော့ပြောင်းလဲပြီးမှဖြစ်ပါတယ်အဲ့လိုပြောင်းလဲပြီးတဲ့ဆိုတော့ဒါ sensor ကောင်းတယ်ပေါ့နော်လေတကားမှာကတော့ဒီ throttle position sensor ကပြက်ခဲတဲ့ sensor တခုတည်းမှာတော့ပါပါတယ်ဒီ sensor ပြက်တယ်ဆိုတော့နည်းတယ်ပေါ့နော်များသောအားဖြင့်ကတော့ဒီလေတကားမှာဖုံနေအမှုံနေကြီးတွေကတ်ပြီးတော့ဗောနော်ချို့ဆိုရင်လေစစ်တွေမလဲကြဘူးချို့ဆိုရင် PCB ဘားတွေကနေပြီးတော့ဒီ engine wine တွေက engine wine အမှုံတွေကလေတကားမှာလာပြီးတော့ကြီးတွေလာကတ်တယ်အဲ့ဒီမှာပြင်ပကလာတဲ့ဒီလေတွေကပါတဲ့အမှုံတွေကိုလေစစ်ကကောင်းကောင်းမစစ်တဲ့အခါမှာအဲ့ဒီကတ်နေတဲ့ CJ ကြောင့်အဲ့ဒီမှာလာပြီးတော့ဖုံနေမှုံတွေကတ်ပြီးတော့လေကားမှာကြီးတွေတအားများသွားတယ်ဗောနော်အဲ့လိုအနေထားမျိုးတွေကြောင့်လေကားမှာပြစ်ချက်ဖြစ်ပြီးတော့ engine တုံတဲ့ပြစ်ချက်မျိုးတွေစလုံးမငိမ့်တဲ့ပြစ်ချက်မျိုးတွေလီဘာနေတဲ့အခါမှာလဲကားကမပါတဲ့ပုံစံမျိုးတွေဖြစ်တတ်တယ်ဗောနော်အဲ့လိုအနေထားဆိုရင်တော့မဖြစ်မနေတာလီဘာဗောနော်ဒီလေတကားဗောနော်လေတကားကိုတော့မဖြစ်မနေစစ်ဆေးဖို့လိုအပ်တာဖြစ်ပါတယ်နောက်တစ်ခုအနေနဲ့လေ့လာရမယ်ဆိုရင်တော့ဒီလေတကားပေါ်မှာဘာတက်ဆင်ထားသေးလဲဆိုတော့ဒါလေးပေါ့နော်ဒီ sensor လေးတစ်ခုတက်ဆင်ထားပါသေးတယ်ဒီ sensor ကတော့ MAP sensor ပေါ့နော် Magnifo Absolute Pressure Sensor လို့ခေါ်တဲ့ MAP sensor ဖြစ်ပါတယ်ချို့ကတော့ Baro sensor လို့လည်းခေါ်တယ်ပေါ့နော်အဲ့ဒီ sensor လေးကတော့ဘာလို့ပြီးတာလဲဆိုတော့ဒီ engine ကိုဝင်တဲ့လေရဲ့ဒီ PR ကိုအာယုံခံနေပေါ့နော်အာယုံခံပြီးတော့မှ EC ကိုသတင်းချက်လက်ပြီးပို့တယ်သူ့ရဲ့အဓိကလုပ်ပြီးတာကတော့
လေရဲ့ဖိအားကိုအာယုံခံနေဆိုတဲ့သဘောကတော့လေဘလောက်ဝင်လဲဆိုတာကိုအာယုံခံပြီးတာဖြစ်ပါတယ်ဒီနေရာမှာဆိုရင်သူ့ရဲ့အပေါက်လေးရှိမယ်ပေါ့နော်ဒီမှာတက်ဆင်ထားတဲ့ဆိုရင်ဒီနေရာလာတဲ့လေရဲ့ဖိအားရှိမယ်အဲ့မှာဒီမှာဆန်စာရှိမယ်အဲ့ဒီဆန်စာကအဲ့ဒီလေရဲ့ဖိအားကိုအာယုံခံမယ်အာယုံခံပြီးတော့လေဖိအားများခြင်းနေခြင်းပေါ်မူတည်ပြီးတော့လေဝင်ပမာဏကို ECU ကသိနိုင်တာဖြစ်ပါတယ်သူကလည်း3ခုနဲ့ပဲပေါ့နော်ဒီဆန်စာမှာဆိုလို့ရှိရင်လည်း3ခုနဲ့သူ့ကိုကြတော့တိုင်းတာစစ်ဆေးဖို့ကတော့မဖြစ်နိုင်ဘူးเนาะမဖြစ်နိုင်ဆိုတာဒီတိုင်းမီတာနဲ့တော့တိုင်းတာစစ်ဆေးလို့မရဘူးscope တွေနဲ့တော့ကြည့်လို့ရမယ်နောက်တစ်ခုကကြတော့ဒီသူ့ရဲ့ data အချက်လက်ကို scan do ပေါ့เนาะ scan do တွေအသုံးပြုပြီးတော့မှစစ်ဆေးလို့ရမှာဖြစ်ပါတယ်သူကလည်း3ခုနဲ့စံစာဖြစ်တဲ့အတွက်5 volt တပင်ရောက်မယ် ground တပင်ရှိမယ်ပြီးရင် signal တပင်ရှိမယ်ပေါ့နော်ဒီ3ပင်လုံးကလည်း ECU ကို ECU တွေကိုပဲဝင်ထားတာဖြစ်ပါတယ်ဝါရင်းအရဆိုရင်လည်းဒီကောင်လုံးမလုံးဘူးလားလုံးလို့လားဆိုတာကိုကျွန်တော်သိကျင်နေဆိုရင်ဝါရင်းအနေနဲ့စစ်ဆေးကျင်နေဆိုရင်တော့ဖွင့်ပြီးတော့သူ့ရဲ့ socket ပေါ့နော် socket ကိုဖြုတ်ပြီးတော့အဲ့ဒီမှာဒီ5 volt တပင်ရောက်ရမယ် ground တပင်ရောက်ရမယ်ဆိုတာကိုစစ်ဆေးလို့ရတယ်နောက်ထပ်တပင်ကတော့ဒီပေါ့နော်သူ့ရဲ့ signal ပင်ဖြစ်ပါတယ်အဲ့ဒါကတော့ ECU တွေကိုဒီလေဝင်ပမာဏပေါ်မူတည်ပြီးတော့ဘို့အနေနဲ့ထုတ်ပေးတဲ့ပင်ဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီနှစ်ခုပြင်ကိုပေါ့နော်နောက်ထပ်တစ်ခုပါသေးတယ်ဒါလေးပေါ့နော်ဒါလေးကတော့ ISC လို့လည်းခေါ်တယ် IAC လို့လည်းခေါ်တယ်ပေါ့နော်ဒါလေးပါသူကလည်း3ခုနဲ့ပေါ့နော်3ခုနဲ့လာပါတယ်ဒါလေးကကြတော့ IAC သို့မဟုတ် ISC ဆိုတာကတော့ Ideal Speed Control Bar သို့မဟုတ် Ideal Air Control Bar လို့ခေါ်တဲ့ ISCB ပေါ့နော် ISC bar လေးဖြစ်ပါတယ် ISC bar ကဘာလို့ပြီးတာလဲဆိုတော့ဒီကောင်ကကြတော့အနည်းဆုံးဥမာပြရမယ်ဆိုရင်တော့slow မှာလေဝင်ကိုအဓိကထိမ့်မိတဲ့ဘာလေးဖြစ်ပါတယ်။ဘာကြောင့် slow မှာလေဝင်ကိုထိမ့်မိရလဲဆိုတော့ slow အနေထားမှာလီဗာမနင်းပေါ့နော်လီဗာမနင်းထားတဲ့အနေထားမှာဆိုရင်ဒါကကျိုးနေပေါ့နော်ကျိုးနေတာလီဗာနင်းနေဆိုရင်ဒီလိုမျိုးပွင့်မယ်ပေါ့နော်ဒါဒီလီတကားမှာဒီလိုမျိုးပွင့်တဲ့အနေထားမှာလီဗာမနင်းရင်လီတကားကဒီလိုပုံစံမျိုးပိတ်နေတယ်ပိတ်နေဆိုရင်လေဝင်ဖို့ကအပေါက်မရှိဘူးပေါ့နော်အဲ့လိုမျိုးလေဝင်ဖို့အပေါက်မရှိတဲ့အခါမှာလေဝင်ဖို့လိုတယ်ဘာကြောင့်လဲဆိုတော့အင်ဂျင်ကနိုးနေတာဖြစ်တဲ့အတွက်အင်ဂျင်တွေကိုလေဝင်မှသာလောင်စာစီဖြန်းပြီးတော့အင်ဂျင်ကနိုးနေမှာဖြစ်ပါတယ်အဲ့လိုအနေထားမျိုးမှာလေဝင်ဖို့လိုတဲ့အဲ့ဒီပမာဏကိုဘယ်ကထိန်းလဲဆိုတော့ဒီမှာရှိနေတဲ့ ISC bar လေးကထိန်းတာဖြစ်ပါတယ် ISC bar ကနေပြီးတော့ဒီဘက်မှာဝင်လာတဲ့လေပေါ့နော်ဒီမှာဆိုရင်အပေါက်လေးတစ်ပေါက်မြင်ရမှာဖြစ်ပါတယ်ဒီအပေါက်လေးပေါ့နော်ဒီမှာရှိနေတဲ့အဲ့ဒီအပေါက်လေးကနေပြီးတော့လေက ISC bar ကိုဖြတ်ပြီးတော့မှဒီနေရာကနေပြီးတော့မှ engine ထဲကိုဝင်တာဖြစ်ပါတယ်အဲ့လိုမျိုးလေဝင်မှုအတွက် ISC bar လေးကအလုပ်လုပ်ပေးတာဖြစ်ပါတယ်အဲ့တော့ ISC bar မှာဆိုရင်ဒီဘက်မှာISC bar မှာအမျိုးအစားကျန်းပြင်းအားဖြင့်2မျိုးရှိတယ်ပေါ့နော်တစ်မျိုးက stepper motor နဲ့နောက်တစ်မျိုးကကြတော့ rotary ဆိုပြီးတော့သုံးတယ်ဒါကတော့ rotary မျိုးစားပေါ့နော်လေပြီးတော့မှသူ့ရဲ့လေလမ်းကြောင်းကိုထိန်းမိတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာဒီပိုက်လေး2ပိုက်ရှိတယ်ပေါ့နော်ဒီပိုက်လေး2ပိုက်ကကြတော့ဘာလို့ပြီးတာလဲဆိုတော့အဲ့ဒီ ISC bar ကလေဝင်တဲ့လေရဲ့ပမာဏကိုထိန်းရင်ဒါပေမဲ့အေးနေတဲ့အချိန်မှာပေါ့နော်ဝင်လာတဲ့လေကအေးနေတဲ့အတွက် engine တွေကိုအဲ့ဒီလေအေးတွေကဝင်နေဆိုလို့ရှိရင် engine ကတုံခါနိုင်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့တတ်မှတ်ထားတဲ့အပူချိန်ရောက်မှဒါလောင်စာတွေကလောင်ကျွမ်းတာဖြစ်တဲ့အတွက်အေးတယ်ဆိုလို့ရှိရင်လောင်ကျွမ်းမှုအတွက်ကအနည်းငယ်ခက်ခဲတယ်။အဲ့လိုအနေထားမျိုးမှာသူကဘာလုပ်ပေးလဲဆိုတော့ဝင်လာတဲ့လေကိုရေနဲ့သူကအပူပေးတာဖြစ်ပါတယ်ရေနဲ့ပူပေးရဲဆိုတာဒီလေကိုတော့ဓာတ်ရိုက်ရေနဲ့အပူပေးတာမဟုတ်ဘူးဂျာထဲမှာအကန့်လေးရှိတယ်ပေါ့နော်နယံလေးကနေပြီးတော့ဖြတ်သွားတယ်ဖြတ်သွားပြီးတော့မှအဲ့ဒီလေကိုအပူပေးတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်သူ့ရဲ့စိတ်ပိုင်းလေးကိုဖြုတ်ကြည့်ကြအောင်ပေါ့နော်ဒီစိတ်ပိုင်းလေးဘယ်လိုပုံစံမျိုးနဲ့အတွင်းထဲကဖွဲ့စည်းတည်ဆောက်ထားလဲဆိုတာလေးကိုအချက်လေ့လာကြည့်ကြရအောင်ဒါကတော့တချို့ရဲ့ကားတွေမှာဆိုရင်တော့ဒီ ISC ဘားလေးကစကူ3လုံးလောက်နဲ့ပဲဆွဲထားတယ်ပေါ့နော်ချိုကားတွေမှာဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးစကူက4လုံးနဲ့ဆွဲထားတဲ့ပုံစံမျိုးလေးရှိတယ်ဒါကတော့ကားစီးနဲ့တစီးကတော့ဒီ engine တွေကတော့ဖွဲ့စည်းတည်ဆောက်ပုံတွေကတော့မတူဘူးပေါ့နော်ဒီမှာဆိုရင်တော့ကျွန်တော်တို့တစ်ချက်ကြည့်ကြည့်ရအောင်ပေါ့နော်ဒါကတော့သူ့ရဲ့အထဲထဲကပုံစံပေါ့နော်ထဲထဲကပုံစံမှာဒါကကူးလန်လိုင်းပေါ့နော်ရေလိုင်းဖြစ်ပါတယ်ရေလိုင်းဒါအဝင်နဲ့အထွက်နဲ့လိုင်းပေါ့နော်အဲ့ဒီမှာဒီနေရာကဒါလေဝင်နဲ့
လေးကိုထိန်းတာပေါ့နော်အဲ့တော့ဒီကနေသူဝင်လာတဲ့ဟာကိုဒီဘားလေးကထိန်းမယ်ထိန်းတဲ့အခါမှာဒီဘက်ချမ်းကိုဝင်တဲ့လေကိုဒီနေရန်ချပြီးတော့ဒီဘက်ချမ်းမှာရေဘူးတွေကဖြတ်တန်းစီးဆင်းသွားတာဖြစ်တဲ့အတွက်ဒီဘက်ကဒီစီးဆင်းနေတဲ့လေယာလည်းပူသွားတယ်ပေါ့နော်ပူသွားတဲ့အတွက် engine တွေကိုဒီလေကနည်းနည်းလေးပူသွားတာဖြစ်တဲ့အတွက်ကိုသူကလောင်ကျွမ်းပေါက်ကွဲတဲ့အခါမှာပူပြီးတော့ကောင်းတယ်ပေါ့နော်အဲ့တော့ဒီမှာရှိနေတဲ့ line ကိုသူကထိန်းမိတာဖြစ်တဲ့အတွက်လူပုံစံလုပ်ပေးလဲဆိုတော့ဒီဘက်ကလာတဲ့လေပေါ့နော်ဒီမှာဆိုရင်ဒီဘက်ကလာတဲ့လေပေါ့နော်ဒီဘက်ကလာတဲ့လေကဒီမှာမြင်နေရမယ်ပေါ့နော်ကျွန်တော်ဒီမှာဒိုးရုပ်ပေါက်ကိုဒီမှာဖောက်ပြပေးထားပါနော်အဲ့ဒီဘက်ကနေပြီးတော့လာတဲ့လေစစ်ကနေပြီးတော့လာတဲ့လေကဒီအပေါက်အဲ့ကနေပြီးတော့မှဒီကြားထဲမှာ ISC ဘားလေးကထိန်းပြီးတော့နော်ထိန်းပြီးတော့မှတော့ဒီလိုမျိုးပေါ့နော်လောက်ထားတာဆိုတော့ဒီဘက်ကနေပြီးတော့မှဒီထဲကိုစီစဉ်မှုအတွက်ကဘယ်ကိုဖြတ်ရလဲဆိုတော့ဒီအတွင်းထဲမှာမြင်နေရတဲ့အပိုင်းလေးကိုဖြတ်ရတယ်ပေါ့နော်ဒါလေးကိုဖြတ်ရတယ်အဲ့ဒါလေးကဒီဘက်ကို ECU ကနေပြီးတော့ခိုင်းတဲ့အခါမှာအဲ့ဒါလေးကပွင့်သွားတယ်ပွင့်သွားပြီးဒီဘက်လမ်းကြောင်းကနေပြီးတော့မှလေကဒီကိုစီးတယ်ပေါ့နော်ဒီကိုစီးပြီးတော့မှဒီကနေပြီးတော့မှဒီဘက်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ပေါက်လေးမြင်နေရမယ်ပေါ့နော်ဒီမှာဒီလိုမျိုးဝင်သွားတယ်ဒါ engine ထဲကိုဝင်သွားတဲ့ပုံစံလေးကိုပြထားတာပါအဲ့လိုပုံစံမျိုးဝင်သွားဖို့အတွက်ကို ISC ဘားလေးခံရတာဖြစ်ပါတယ်အဲ့တော့ ISC ဘားကတော့ပြောမယ်ဆိုရင်ပြစ်ချက်တွေတော်တော်များတဲ့ဘားထဲမှာပါတယ်ဗောနော်ဒီ ISC ဘားကြောင့်aircon ဖွင့်လိုက်တဲ့အခါမှာ engine RPM ထိုးကျသွားတာတွေနောက် aircon မအေးတာတွေဗောနော်မအေးတာလို့ဆိုတာengine ဝင်မနိုင်တဲ့အတွက် aircon compressor ကိုဖြတ်ချပြီးတော့ aircon ကိုဒီဖွင့်တဲ့အခါမှာဝင်မနိုင်တဲ့အတွက် aircon မအေးတဲ့ပြစ်ချက်မျိုးတွေလည်းဖြစ်စေနိုင်တယ်ဒါအပြင် engine တုံတာတွေဒီစလိုးမငိမ့်တာတွေဒီပြစ်ချက်ကတော်တော်လေးကိုများတဲ့ပြစ်ချက်ထဲမှာပါတယ်အဲ့ဒါကလည်းဒီနေရာပေါ့နော်အဓိကပြဿနာဖြစ်တာကတော့ဒီနေရာဖြစ်ပါတယ်ဒီမှာဆိုရင်ဒီနေရာလေးတွေကလည်းပြောမယ်ဆိုရင်တော်တော်လေးကိုအနုစိတ်ကြတယ်ပေါ့နော်အဲ့တော့ဒီမှာရှိနေတဲ့ဒီမှာရှိနေတဲ့ rotor လေးကသူ့ကိုဖွင့်ပိတ်လုပ်ပေးဖို့အတွက်ပေါ့နော်သူက ECU ကနေခိုင်းမယ်သူမှာ3ပင်ရှိမယ်ဒီမှာဆိုရင်3ပင်ရှိမယ်တပင်ကကြတော့power ကဒီဘက်ထရီကနေပြီးတော့ဓာတ်ရိုက်လာတယ်တော့ဖွင့်တဲ့အချိန်မှာ plug B ပေါ့နော်တွဲဖို့ကိုဓာတ်ရိုက်ရောက်တယ်သူက slow night ပုံစံမျိုးဖြစ်တဲ့အတွက်တွဲဖို့ဓာတ်ရိုက်ရောက်မယ်နှစ်ပင်ကကြတော့ ECU တွေကိုဝင်တယ် ECU တွေကိုဝင်ပြီးတော့မှ ECU ကတပင်ကိုဥမာအပ်ချပြီးတယ်ဆိုရင်ဒီ slow night ကဒီမှာရှိနေတဲ့ rotary ဘားလေးကပိတ်သွားတယ်ဆိုတော့နောက်ထပ်တစ်ပင်ကိုအပ်ချတယ်ဆိုလို့ရှိရင်ပြန်ပွင့်သွားတယ်ဗောနော်ဒါကသူ့ရဲ့သင်္ကေတအရာဆိုရင် ISCIS လို့ခေါ်တယ်ဗောနော်သူကပိတ်တဲ့ကောင်နဲ့ဖွင့်တဲ့ကောင်နဲ့ ECU ကဘယ်ဘက်ပိတ်ပြီးမှလားသို့မဟုတ်ဖွင့်ပြီးမှလားပေါ့မူတည်ပြီးတော့မှဒီဘားလေးကပွင့်မယ်ဥမာလေးနဲ့အလဲလက်ပဲပွင့်ပြီးမှလားအမြင့်ဆုံးကြီးပွင့်ပြီးမှလားဒါမှမဟုတ်နည်းနည်းလေးပဲပွင့်ပြီးမှလားပေါ့နော်ဒါက engine ကဥမာပေါ့မနက်ပိုင်းစောစောစီးနှိုးတဲ့အခါမှာဆိုရင် engine RPM 1500လောက်ရှိမယ်အဲ့လိုအနေထားမျိုးဆိုရင် ISC ဘားကိုများဖွင့်တယ်ဘာဖြစ်လို့များဖွင့်လဲဆိုတော့ engine ရဲ့ level မှုမြင့်နေတဲ့အနေထားက engine ကဥမာအနေနဲ့ပေါ့နော်ဒီအေးနေတဲ့အနေထားမျိုးမှာဆိုလို့ရှိရင်သူ့ရဲ့စီကပို့ပြီးတော့ကျွေးနေတယ်စီပို့ကျွေးတဲ့အတွက်ဒီလေကလည်းပို့ပြီးတော့ဝင်နေတယ်ပေါ့နော်အဲ့ချိန်မှာ ISC ဘာကို ECU ကထိန်းပြီးတော့လေပမာဏများဝင်အောင်လုပ်ပြီးတယ် engine RPM ကဖြည်းဖြည်းချင်းကျလာတယ်ဘယ်လိုကြောင့်ကျလာလဲဆိုတော့ဒီ engine coolant temperature sensor ကလာတဲ့အချက်လက်ရ engine ကသတ်မှတ်ထားတဲ့အပူချိန်ကိုရောက်သွားပြီအဲ့လိုအနေထားမျိုးမှာဆိုရင်ဖြည်းဖြည်းချင်းသူ့ရဲ့အပူချိန်ကကျလာတယ်အဲ့လိုကျလာတဲ့အခါမှာဆိုရင်တော့ engine RPM နဲွားတယ်ဆိုရင် ISC ဘားကိုလည်းနည်းနည်းချင်းပိတ်သွားပြီးတယ်ဗောနော်အဲ့မှာလေအဝင်ကိုထိန်းမိတယ်အဲ့လိုပဲ aircon ဖွင့်တဲ့အချိန်မှာဆိုရင်လည်း ISC ဘားကိုပဲ ECU ကထိန်းပြီးတော့လေဝင်ပမာဏများအောင်လုပ်ပြီးတယ်များအောင်လုပ်ပြီးခြင်းအပြင် engine RPM ကိုအကြမ်းမြင့်ပေါ့နော်ကျွန်တော်650လောက်လည်နေတဲ့ engine က950သို့မဟုတ်850လောက်အထိလေပတ်လာတယ်ဗောနော်ဒီလိုပုံစံမျိုးနဲ့ ISC ဘားလေးကိုထိန်းပြီးတော့ ECU ကနေပြီးတော့လေဝင်ပမာဏကိုလိုသလိုထိန်းချုပ်ပေးတာဖြစ်ပါတယ်အဲ့တော့ဒီဘားလေးကတော်တော်ကြီးဒုက္ခပေးတယ်ဒီနေရာမှာထပ်ပြီးတော့မျှဝေရမယ်ဆိုရင်ဒီဘားလေးကိုတန်ရှင်းလုပ်တဲ့အခါမှာတေချာလေးယူဆိုင်စေခြင်းနဲ့ဥမာပေါ့နော်ဒီနေရာတွေကကြီးတွေအများများနေလို့တခုခုနဲ့ပေါ့နော်အမာနဲ့သွားပြီးတော့ကလော်တာမျိုးတွေမလုပ်စေချင်ဘူးပေါ့နော်ဥမာဒီလိုနေရာမျိုးတွေပေါ့နော်ဒီရိုတာရဲ့မျက်နှာပြင်လေးတွေကအရန်ကိုနူးစိတ်တယ်အဲ့ဒီနေရာမှာသွားပြီးတော့အစင်းရာတွေထင်ကုန်တယ်ဆိုလို့ရှိရင်စလိုးကဘလုံးမကိုမငြိမ်တော့ဘူးပေါ့နော်ဒါမျိုးတွေဖြစ်တတ်တယ်ဒါကြောင့်သူ့ကိုတန်ရှင်းလုပ်တဲ့အခါမှာပေါ့နော်ဒီစီးတွေပေါ့နော်စီးဒါဒီလေတကားစီးနဲ့တုံးလို့ရတယ်စီးနဲ့ထဲဒီထဲကိုထည့်ထားပြီးတော့ခဏလေးထားလိုက်ပေါ့နော်လိုပလက်လန်ထားလိုက်ပြီးတော့မှသာသူထဲမှာရှိတဲ့ကြီးလေးတွေကိုပြန်ပြီးတော့ဖယ်ထုတ်လိုက်မယ်ပေါ့နော်ဒါမျိုးဆိုရင်တော့အဆင်ပြေပါတယ်ဒါကတော့ ISC ဘားဖြစ်ပါတယ် IAC ဘားလို့လည်းခေါ်တယ်ပေါ့နော်ဒါကားတော်များများမှာကတော့ဒီဘားပြစ်ချက်ကြောင့်
စလုံးမငြိမ်တဲ့ပြစ်ချက်မျိုးတွေတော်တော်များများကြုံတွေ့ရပါတယ်နော်နောက်တစ်ခုကကြတော့ဥပမာ never ဒီမှာအသုံးများတဲ့ high jet တွေမှာဆိုရင်တော့ဒီလိုပုံစံမျိုး INC ဘာမဟုတ်ဘဲနဲ့ဆိုလိုလိုက်ပုံစံမျိုးပေါ့နော်ဆိုလိုလိုက်ပုံစံမျိုးသူကလေလမ်းကြောင်းကိုပိတ်ပြီးမယ်ပြီးရင်ဆိုလိုလိုက်လှုပ်ခိုင်းနေဆိုလို့ရှိရင်ပြန်ပြီးတော့နောက်ကိုဆုတ်သွားပြီးတော့ပွင့်သွားပြီးမယ်ပေါ့နော်အဲ့လိုပုံစံမျိုးဆိုလိုလိုက်တွေလည်းရှိပါတယ်အဲ့တော့ဒီဆိုလိုလိုက်တွေပေါ့နော်ဒီ INC ဘားတွေကမကောင်းဆိုရင်တော့ဒီဘားလေးပဲလဲတာထက်လေတကားကိုအလုံးလိုက်လဲကြပါတယ်ဘာကြောင့်လဲဆိုတော့ဒီလေတကားမှာသူကပေါ့နော်ဒီအဝင်ခွင်ကြလည်းဖြစ်နေတယ်နောက်ပြီးတော့အဲ့ဒီဘားတွေကပေါ့နော်ဒီတိုင်းလေးပဲလဲတယ်ဆိုလို့ရှိရင်ဈေးနှုန်းကဒီလေတကားတစ်လုံးလုံးနဲ့ပြီးရင်ဒီဘားလေးတစ်ခုနဲ့ဈေးနှုန်းတွေကတိတ်မကွာတဲ့အတွက်လေတကားကိုလဲတဲ့အခါမှာအလုံးလိုက်တွေလဲကြတာများတယ်ပေါ့နော်ဒါကတော့ service နဲ့ပတ်သက်တဲ့ဟာကိုမျှဝေတာဖြစ်ပါတယ်မိတ်ဆွေတို့ကိုဒီ video file လေးမှာဘူးဒရာဖြစ်3မျိုးရှင်းပြပြီးခဲ့တယ်ပေါ့နော်မျှဝေပြီးခဲ့တာဖြစ်ပါတယ်တစ်မျိုးကတော့ throttle position sensor လို့ခေါ်တဲ့ဒီတကားမှာဒီသူ့ရဲ့ဒီဘလောက်ပမာဏပွင့်လဲဆိုတာကိုအာရုံခံပြီးတဲ့ throttle position sensor ရဲ့လုံးပုံနဲ့ပတ်သက်တာကိုရှင်းပြပြီးခဲ့တယ်နောက်ထပ်တစ်မျိုးကကြတော့MEP လို့ခေါ်တဲ့ Magniflow Absolute Pressure Sensor နဲ့ပတ်သက်ပြီးတော့ဘယ်လိုပုံစံလုပ်လဲဆိုတာလေးရှင်းပြပြီးခဲ့ပါတယ်နောက်ထပ်တစ်မျိုးကတော့ ISC IAC လို့ခေါ်တဲ့ Ideal Speed Control Valve Ideal Air Control Valve ရဲ့လုံးပုံနဲ့ဖြစ်တတ်တဲ့တိကျလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုသူသားဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ video file လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ